နေ့စဉ်ဒေသနာဝင်ငါချင်းအစီအစဉ်မှာအလုံးကိုသခင်ယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်သသလိုဤနှုတ်ကပတ်တော်မြတ်ကိုနေရာဒေသအသီးသီးမှခံယူကြသောဓမ္မမိတ်ဆွေအယောက်စီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ကြောင်းပမာဏအနေဖြင့်ပြောပြရစီယနေ့တရက်တာအတွက်ကျွန်တော်တို့ရဲ့အသက်တာကိုတိဆောက်မိနှုတ်ကပတ်တော်မြတ်ဤကောင်းစဉ်ကမစိုးရိမ်နှင့်အပိုင်းနှစ်ပဲဖြစ်ပါတယ်အခြေပြုတမန်ကျမ်းစာနှုတ်ကပတ်တော်မြတ်တစ်ပိုက်ကိုဖတ်မှဖြစ်တဲ့ရှင်မသက်အခန်းကြီး6အခန်းငယ်22ခုအဘယ်သူသည်စိုးရိမ်ခြင်းအဖြစ်မိမိအသက်တာကိုတောင်ခမ်းမြတိုးပွားစေနိုင်သည်။သခင်ယေရှုခရစ်တော်သည်တောင်ပေါ်ဒေသနာမှာဟောကြားတဲ့အခါ၌ပင်ဒီနှုတ်ကပတ်တော်မြတ်ကိုထပ်သွင်းဟောကြားခဲ့ပါအဘယ်သူသည်စိုးရိမ်ခြင်းအဖြစ်မိမိရဲ့အသက်တာကိုတောင်ခမ်းမြတိုးနိုင်သည်။တနည်းအားဖြင့်ကျွန်တော်တို့ရဲ့စိုးရိမ်မှုကြောင့်ကျွန်တော်တို့ရဲ့အသက်တာကိုဘလို့ဆွဲဆန့်လို့ရမလဲဘလို့တိုးပွားအောင်လုပ်နိုင်ပါလဲဘာမှမလုပ်နိုင်ဘူးဆိုတာကိုဖော်ပြနေခြင်းဖြစ်ပါတယ်။ဒါကြောင့်မို့ဘလောက်ကြီးပဲစိုးရိမ်စရာတွေနဲ့ကျွန်တော်တို့ရှိနေပါစေကျွန်တော်တို့ရဲ့အသက်တာမှာမစိုးရိမ်ဖို့ရန်အတွက်ခင်ရှုခရစ်တော်ကအားပေးထားသလိုတုံသင်ထားပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာကိုစိုးရိမ်ခြင်းရှိတော်လဲမစိုးရိမ်တတ်သောသူတွေဖြစ်ဖို့အတွက်အင်မတန်မှအရေးကြီးကြောင်းအားပေးပါရစေ။ရှင်လုကာအခန်းကြီး8အခန်းငယ်48မှာကိုရောကလည်းငါသမီးမစိုးရိမ်နှင့်သင်ဤယုံကြည်ခြင်းသည်သင်ဤအနာကိုငြိမ်းစေပြီငြိမ်ဝတ်စွာသွားလော့ဟုမိန့်တော်မူ၏ဒီအကြောင်းတရားကိုကျွန်တော်အားလုံးသိပါတယ်စနစ်နှစ်ပတ်လုံးသွေးသွန်နာဆွဲနေသောဒီအမျိုးသမီးမှာဘာမှမျှော်လင့်ချက်မရှိတော့ပါဘူးသူ့ရဲ့ခံစားနေရသောဝေဒနာကိုကုသခြင်းကြောင့်သူ့ရဲ့စီးစိမ်ဥစ္စာပိုင်ဆိုင်မှုလည်းကုန်နေပါပြီသို့တော်ညာလဲသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြည့်နဲ့ဘွားလေးကိုလာရောက်တိုးလိုက်တဲ့အချိန်မှာသူခံစားနေရသောဝေဒနာသည်အလုံးချက်ချင်းပျောက်ကင်းသွားပါတယ်ဒီအချင်းအရာအပေါ်မှာသခင်ယေရှုခရစ်တော်ကချက်ချင်းသိလိုက်သည့်အတွက်ငါသမီးမစိုးရိမ်နီစိုးရိမ်စရာတွေမြောက်များစွာကြုံတွေ့ရတယ်ရင်ဆိုင်ရတယ်ဒါပေမဲ့ခရစ်တော်ကမစိုးရိမ်နီသင်ဤအနာရောဂါငြိမ်းပြီတနည်းအားဖြင့်ပျောက်ပြီရင်ဝတ်စွာသွားလောခရစ်တော်ကမိတ်မာခဲ့တယ်လို့ယနေ့ကျွန်တော်တို့မှာရှိတဲ့ဝင်တုတ်ဝင်ပိုးတွေနော်လေးပင်တဲ့အရာတွေစိုးရင်ကြောင်းကြစရာတွေမလုံနိုင်မကင်နိုင်သောအချင်းအရာတွေဘလောက်ပဲရှိရှိခင်ယေရှုခရစ်တော်ထံကိုကျွန်တော်လာခြင်းအပြင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကြောင့်ကျွန်တော်တို့မှာရှိသောစိုးရိမ်မှုတွေအားလုံးကိုခင်ယေရှုခရစ်တော်အပြင်ငြိမ်းစေမယ်သက်သာစေမယ်ပျောက်ကင်းစေမယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်သင်ရဲ့အတ္တဘလောက်ကြီးပဲစိုးရိမ်စရာရှိနေပါစေမစိုးရိမ်ပါနဲ့လို့ကျွန်တော်အနေဖြင့်အားပေးနေခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့ဓမ္မရာဇဝင်စတုတ္ထစာဆောင်အခန်းကြီး20အခန်းငယ်9ခကနေပြီးတော့အခန်းငယ်6ကအထိကိုကြည့်မယ်ဆိုလို့ရှိရင်သင်ဤပဋ္ဌနာစကားကိုငါကြားပြီးသင်ဤမျက်ရည်ကိုလည်းငါမြင်ပြီးသင်ဤအနာရောဂါကိုပျောက်စေသဖြင့်သင်သည်3ရက်လုံးလျင်ဗိမာန်တော်သို့တက်ရလိမ့်မည်သင်အသက်အား15နှစ်ကိုငါဆက်၍ပေးမည်ဒီအချက်ကိုကြည့်ခြင်းအဖြစ်ဟေရှာယဆိုတဲ့ prophet ကတိကျပြတ်သားရဲရဲတောက်ပုဂ္ဂိုလ်တူဖြစ်ပါတယ်အရင်ထံလာပြီးတော့နော်ဟစ်စကိမင်းကိုသင်ရဲ့အိမ်အမှုတွေကိုစီရင်လောတနည်းအားဖြင့်သင်အသက်ဆက်မရှင်ရတော့ဘူးအဲ့ဒီအချိန်မှာဟစ်စကိဘယင်မင်းကမူးမတ်တွေနဲ့တိုင်ပင်မဲ့အစားမိသားစုတွေနဲ့တိုင်ပင်မဲ့အစားဖေဟာသခင်ထံမှာကျိုးပဲ့ကြွေမွသောနှလုံးသားနဲ့ဆုတောင်းပတနာပြုမျက်ရည်ကျတယ်စိတ်ထိခိုက်တယ်အဲ့ဒီအချင်းရကိုဖေဟာသခင်ကမြင်ပြီးတော့သူခံစားနေရသောဝေဒနာကိုချက်ချင်းပျောက်ခွင့်ပေးခဲ့တယ်ဆိုတာတွေ့ရပါတယ်ဒီဟစ်စကိမင်းရဲ့အသက်တာကိုပြန်ကြည့်မယ်ဆိုလို့ရှိရင်ယောဂဝေဒနာပျောက်ကင်းရုံသာမကသူ့ရဲ့အသက်နောက်ထပ်15နှစ်အသက်ရှင်ပြီးရတဲ့ပြီးတယ်။မျောလင့်ချက်ကင်းမဲ့နေသောဟစ်စကိမင်းဖြစ်ပါတယ်။သို့တော်လည်းဖျားသခင်တန်တိုးပဲ့ကြေမွသောနှလုံးသားကြောင့်
ဖျားသခင်ဒီသူ့အားနောက်ထပ်15နှစ်ကျမ်းမာစွာဖြင့်သက်ရှင်ခွင့်ပေးတယ်ဆိုတာတွေ့ရတယ်။ဒါဘာကြောင့်လဲ။သူ့မှာစိုးရင်စရာတွေကြီးမားလွန်းတော်လဲဖျားသခင်၌အနံ့ခြင်းကြောင့်ဖြစ်တယ်။ပေတရုဩဝါဒပထမစာစောအခန်းကြီး9အခန်းငယ်9မှာသင်တို့ကိုသတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရင်ခြင်းရှိသမျှတို့ကိုကိုယ်တော်၌အနံ့လော။ယနေ့တမန်တော်ပေတရုကကျွန်တော်တို့ကိုတုံ့ပြန်နေပါပြီ။ကျွန်တော်တို့ကိုတတိနှင့်ကြည့်ရှုတော်မူသောဖျားသခင်ဆိုတာရှိတယ်။သင်တို့၌ရှိသောစိုးရင်ခြင်းဆိုတာကကျွန်တော်တို့၌ရှိသောစိုးရင်မှုတွေကိုကိုယ်တော်၌အနံ့တော်သူတွေဖြစ်ဖို့အတွက်အရေးကြီးပါတယ်။ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်မြတ်သည်မစိုးရင်နေဟုဆိုသည့်အတိုင်းဒီနေ့မှစ၍စိုးရင်ခြင်းအမှုရှိသမျှကိုကိုယ်တော်၌အနံ့တော်သူတွေဖြစ်ပြီးတော့အလိုတော်တိုင်းဘုန်းတော်ထင်ရှားဖို့ဆက်လက်အသက်ရှင်ပါလို့ကျွန်တော်ဝေငှကြီးဒီကုံချုပ်ပါတယ်ဒီနှုတ်ကပတ်တော်မြတ်အားဖြင့်ကြားနာသူအရောက်စီတိုင်းပေါ်ဘုရားသခင်အစဉ်အမြဲကောင်းကြီးပေးပါစေအာမင်